啊，两位球员，好的，好。过年白年过过。过年白年过，都我叫来，我来宾不？两位。大观众，我叫吃点面包。你要包面包？你要包一碗的呢？看不着呢，这。我这边介绍你嘛，你要你们你们来，把酒啥牌的，你平常嘛来都 try 牌的 ，F E 牌嘛来都。你那边咩来都酒啥牌，都都要酒啥牌。ဒီကနေ့ပါအရင်ဇလန်းနဲ့မတူတဲ့ character တွေနဲ့ဆက်တဲ့ပုံစံမျိုးနဲ့ပါမျိုးပြောဆောင်ပါမယ်ရှင်။ဟုတ်။ဒါကတော့ကျွန်တော်ဒီ Onkin Main Production ရဲ့ဒုတိယဇလန်းပေါ့နော်။အဲပထမကဘိုက်ထဲမှာလည်းပါဝင်တယ်ပေါ့နော်။ပါဝင်ပြီးတော့ဟိုအစီအပြေရဲ့ဟိုပြောလဲပြောခဲ့ရပါတယ်။ဒါတော့ဒီဒုတိယစကားလည်းလာကန်တဲ့အချိန်မှာဇညွန်းလည်းကြိုက်တော့ဝင်ပါပြစ်တာပါ။ဒီကားကတော့မင်းသား5ယောက်ဇက်ပေါ့နော်။ကျွန်တော်ကတော့အဲမင်းသား5ယောက်ထဲကတယောက်အနေနဲ့ပေါ့။အားရောက်အဲ့ထောင်ထဲမှာစုံပြီးရင်းနှီးွားကြတာပြီးွားမှာအပြင်မှာသူ့အခက်ခဲနဲ့သူဂျုံလာတာပေါ့အဲ့ဒီမှာကျွန်တော်ဇွဲလူဆိုတဲ့ character အနေနဲ့ကတော့ပါရမှာပေါ့နော်ဇန်ညူကတော့အသေးစိတ်မဖတ်သေးတဲ့အတွက်ဟိုဟိုဘယ်လိုမျိုး character လဲဆိုတော့အရင်တော့မသိသေးဘူးပေါ့နော်ဒါပေမဲ့အဲထောင်ကြတာတော့ကျွန်တော်အဲ့ခိုးရမှုနဲ့ထောင်ကြတာအပြင်မှာတခုတော့မဟုတ်ပါဘူးခိုးမဟုတ်ပဲခိုးရမှုနဲ့ထောင်ကြဒီလိုပဲအဲပြီးွားတော့အဲ့မှာကျေစင်နဲ့ဝင်ပါလာတာပေါ့သူ့ကိုမင်းသား5ယောက်ကလိုက်ကြတာကျေစင်ကျကျတော့ဒီဇလန်းနဲ့မှာမြန်မာလာဆိုတဲ့ကောင်မလေးပေါ့နော်မြန်မာလာကျတော့သူကအဲရက်ွက်ထဲကိုပြောင်းလာရဲဆေးဆရာကြီးရဲ့တမီးပေါ့တာဖာနဲ့အဲ့အချိန်မှာသူကကျရက်ွက်ထဲကလူလူ5ယောက်ပေါ့ဆန်းဆန်း5ယောက်ဆန်းဆန်း5ယောက်ကကျလိုက်ပြီးတော့အဲပိုးပါပေါ့အဲ့လိုမျိုးကောင်မလေးတယောက်အနေနဲ့ပြောဆောင်ပါအာရှိရကျွန်တော်အဲ့ဘိုက်ကားမှာစုံနေပြီးွားဟို FOE မှာလည်းတောက်လျှောက်ဟိုပြိုင်ခဲ့တော့ရင်းနှီးမှုတစ်ခုကတော့ရသွားပါဘူးပြီးတော့လည်းအဲ့ဒီခါလေးကျရင်ဂျင်မာပြီးဘောလုံးကန်တာကြီးစုံနေတွေ့နေတော့ဟုတ်အားစားမှာလည်းဟုတ်လုပ်ဖြစ်ပါတယ်အတူတူတော့မဟုတ်ဘူးဒီခါလေးကျရင်အဲ့လိုသူ့ဂျင်ကိုဘောဆောက်ဖြစ်တဲ့ခါကျရင်ရင်မန်တက်မိတာတွေမျိုးရှိပါတယ်အဲ့ဒါကလည်းအဲ့ဒီမှာမဟုတ်ဘူး Black Bells ကိုကျဲတော့ကျဲနေပထမတစ်ခါကတော့ကျွန်တော်တို့ကဒီ cupboard အနေနဲ့တေးဥဆောင်ရအောင်ပေါ့နော်တေးဥဆောင်နေတဲ့အချိန်မှာလည်းဟိုကတော်ပွဲမတိုင်ခင်တစ်ခါမှအပြင်မှာမတွေ့ဘူးစကားမပြောဘူးပေါ့အဲ့မှာတော့ chemistry မျိုးနဲ့မမိရမျိုးလေးရှိတယ်အဲ့မှာဒါပေမဲ့ဒီခါကတော့ယဉ်ကျေးမှုတစ်ခုလည်းရှိသွားပြီပြီးရင်သူ့ character နဲ့ကျွန်တော် character အရင်လောက်လည်းအထီးအထီးတွေ့မယ်ဒါပေမဲ့အရင်လောက်တော့မများတော့ဘူးဆိုတော့ဟိုရဲမှာပါအရင်တော့ကားမှာတော့ဒီနေ့ကတော့ပဲပြင်မနေ့ပြန်ကြိုက်ဆိုတော့ဒီရောက်ကအခုမှစတွေ့ပြီးတော့အဲ့ဒီစိမ့်နေရအောင်မှကတော့စိမ့်နေချင်တဲ့လူတိုင်းရရတော့ပြောရမယ်သူနေကုန်နေအဲ့လိုတက်တက်ကြီးကိုဖြစ်နေတာပေါ့အဲ့ဒါတိုင်းရတဲ့ခါကျရင်လည်းမနေ့မှုကိုထည့်ရတယ်တယ်တော့ဒီကွယ်မော်ရောက်ပြီဆိုရင်လည်းဘင်းကတည်းကပြောတာကစကားလုံးအောင်ပြောစကားလုံးအောင်ပြောဘာဒီအတူနေကိုနေကတော့တူတူကွာတာကိုပဲချေရတော့မဟုတ်ပါချေရတော့မဟုတ်ဘူးဘယ်လိုစကားပြောမှမသိရအဲ့တော့ဟိုတကယ်အောင်စီးပေါ်ရောက်တဲ့အခါကျနည်းနည်းလေးစိတ်နေရပေါ့ဒါပေမဲ့အခုကျရင်းနှီးမှုတစ်ခုရှိတာဖြစ်တဲ့အတွက်အဲ chemistry ကတော့မိနေတယ်ပေါ့ပါတယ်ရန်ဖြစ်တယ်ရန်ဖြစ်တဲ့အပိုင်းနေရာနည်းနည်းခက်တော့ဟုတ်သူလည်းအရင်စိတ်ဆွဲတဲ့ဟာမှာမပြတ်တယ်ဘောနော်ကျွန်တော်ကလည်းအဲ့မှာပြန်လိုက်ချော့ရဲ့အပိုင်းဒီမှာနည်းနည်းအားနေရပါဘောအဲအဲ့ဒီစီးနေမှာဆိုတော့ငါမဲကဟောဘောနော်သူ့ကိုလုံးဝထားခဲ့ပြီးတော့ဟောထွက်သွားတာဘောအဲ့ဒီမှာသူကကျတော့ချော့ပြီးတော့လိုက်ခေါ်တာဘောဒါပေမဲ့သူကကျအဲ့လိုလိုက်ခေါ်ရတိုင်းငိုတက်ထားပြီးနေခဲ့ရတော့အဲ့လိုမျိုးကြီးတော့ငါအခက်ခဲတဲ့တဘာဝမကြွားပါဘောအဲ့မျိုးလေးပါဒါပေမဲ့နောက်ပိုင်းတော့ရသွားပါတယ်ဒီကိုစုံမမင်းလို့လည်းတေချာတင်သွားပြီးတယ်ပြီးတော့ကင်မရာတစ်ခုလည်းမိသွားတော့အဆင်ပြေသွားပါတယ်နောက်ပိုင်းအဲ့ကျွန်တော်ကပြင်မှာနည်းနည်းအဲ့လိုမချော့တယ်ဘူးဆိုတော့လူတည်ရပါဒီကားမှာကျွန်တော်နည်းနည်း chemistry ကိုပြန်ခွာမယ်ဒီဒီတော့ chemistry နည်းနည်းပြန်ခွာဘာလို့လဲဆိုတော့ဒီမှာကျတော့ cup မဖြစ်သေးဘူးပေါ့เนาะဒီ Zealand ထဲမှာသူ့ကို try နေရတဲ့ဟာဆိုတော့အဲ့ပိုင်းလေးမှာပြောင်းရတာပေါ့เนาะဆိုလောရမယ်ပုံစံလေးတွေဟုတ်အဲနောက်ပိုင်းကတော့အခုကျွန်တော်ဒါတတိယကားပေါ့เนาะကျွန်တော်ရဲ့ယုံကြီးကားတတိယကားဂျာထဲမှာအဲ့ Henry လို့နဲ့လည်းအလွန်ဆွဲကားတကားရိုက်ထားတယ်ဒါပေမဲ့နောက်ပိုင်းမှာလည်းအဲ့လိုကျွန်တော်ဒီ Axa Quanta ပါတော့ပေါ့เนาะဒီ action ဖြစ်ဖြစ်အဲ့လိုအားစားနဲ့ပတ်သက်တဲ့ဟာမျိုးဆိုရင်တော့ပုံစိတ်ဝင်စားတယ်ပေါ့အဲ့တော့ဒီကားပြီးရင်လည်းအဲ့လိုဟိုလက်ဝိတ်ကားတကားတော့အဲ့လိုကျွန်တော်တို့ရိုက်ဖို့စီစဉ်နေတာရှိပါတယ်အဲ့ romance ဆိုပါလို့ညာလို့ကတော့နည်းနည်းပို့လွယ်ရပါတော့အပြင်မှာလည်းဟိုကြုံတွေ့ခဲ့ပွဲဟာပိုင်းညာပေါ့နော်အခုဒီ king က character ကြတော့ဒါဟိုကျွန်တော်တစ်ခါမှလည်းဟိုမကြုံဘူးရဲ့ character တယောက်အနေနဲ့တရုတ်ဆောင်ရမှာဆိုတော့ challenge ကတော့နည်းနည်းကြီးရပေါ့ပြီးအဲ့လိုလက်ဝိတ်ပါညာဆိုတာကိုစော့ပဲစော့တက်တာဒါပေမဲ့လက်ဝိတ်တမားတယောက်အနေနဲ့ကိုဖျက်တမ်းခဲ့ရရင်မဟုတ်ဘူးပေါ့နော်အဲ့အမျိုးမှအခက်အခဲအများကြီးရှိနေတယ်ဟုတ်ဒါပေမဲ့ကျွတ်တော့ကျူစားပါမှာပါကြည့်ရတယ်ကြည့်တယ်။ဟုတ်ကဲ့။ဒါကတော့ဒီပုံမှန်ပါတာဟိုတယောက်ဆောင်အနေနဲ့ဒီ character လောက်မဲ့လို့လို့တာဖြစ်တဲ့အတွက်ဒါဟိုအလုပ်ဘောရပဲလုပ်လိုက်တာပေါ့ဒါအဓိကအနုပညာဖြစ်တဲ့အတွက်ပရိသတ်ရောလဲဒါ real ဖြစ်နေရဆိုတော့ယုံကြည်အောင်ဟုတ်
လောက်ရတာပေါ့နော်အဲ့လိုမျိုးခါကြရင်တော့ဒီတိုင်းပဲအဲသူဘက်ကလည်းကိုယ့်ကိုဘယ်လိုစိတ်မရှိရမှာမဟုတ်ဘူးလေဒီတိုင်းပဲဆုံးဝင်တဲ့အတွက်ဒီပင်အားလို့ရဖြစ်တဲ့အတွက်ဘယ်မှစိတ်ထမထားပါဘူးအဲဒါပေမဲ့ပြောဆောင်တယ်လို့တော်တော်ထားလိုက်တယ်လူရှင်ကားကြီးကတော့အရှိမလည်းတကားပေါ့နော်အော်ဘိုင်ယူရှင်ကားကြီးကိုအခင်မင်းနဲ့ပဲရိုက်ထားတယ်ဒါကြောင့်ဒုတိယတကားဖြစ်သွားပါပေါ့နော်အဲ့ဒီတော့ခံစားချက်ကဘာမှတူတူတူပြောင်းလဲတာမရှိဘူးအဓိကကျတော့ကိုပြောဆောင်မယ့် character တွေပြောင်းထားတာပေါ့အဲ့တော့ character လေးကိုပဲဘယ်လိုမျိုးစိတ်နှံ့ရမယ်ဘယ်လိုမျိုးတဘာဝဆက်ဆံရမယ်ပြောဆောင်မှာဆိုတော့အဓိကscreen အကြီးမှာပြရတာဖြစ်တဲ့အတွက်ပေါ့နော်ဟိုပို့ပြီးတော့ details သေးစိတ်တော့ဒီနေ့ပို့ view ဆိုင်ရမှာပေါ့နော်ဟိုလက်အမူအရာရအစပေါ့နော်အဲအဲ့ဒါလေးတော့ဒီနေ့သတိထားပြီးတိရစ္ဆာန်မှာပါကျွန်တော်ပေါ့နော်ဒီ bike ကားမှာတော့ဟာသအနေနဲ့မြင်ဘူးမြင်လိမ့်မယ်ဟုတ်ရင်တော့အဲ့ဟုတ်ရင်တော့မဟုတ်ပါဘူးမနစ်ကဆိုင်မှာလဲဆိုတော့ Toon's character ပေါ့နော်ဒီနေ့တောင်းကျတဲ့ villain နေနဲ့မြင်ခဲ့ရတယ်ပေါ့နော်အပြိုင်အလွန်ကားမှာလည်းနည်းနည်းတည်ငြိမ်တဲ့ character တစ်ခုနဲ့မြင်ရမယ်ဒီ king မှာလည်းအဲ့ကျန်တဲ့၄ခုနဲ့မတူတဲ့ character တစ်ခုမြင်ရမှာဖြစ်တဲ့အတွက်အဲစောင့်မျှော်ပြီးအားပေးဖို့တော့အဲတောင်းဆိုပါရစေကျွန်တော်လည်းအစွမ်းကုန်ကြိုးစားတော့မှာပါအဲကျေကျေတော့ပေါ့နော်ဒီရွှေရှင်ကားမှာကျတော့အရင်ကားထက်အစီအမံရပိုများလာတယ်ပို့ပြီးတော့ဝိုင်းရင်းနဲ့လူရင်းနဲ့ပြီးတော့တက်ဆောင်တော့ဖြစ်တဲ့အတွက်နည်းနည်းလေးတော့စိတ်ဝင်စားရတာရှိတယ်ဒါပေမဲ့လည်းတို့စီရနေပြီးတော့ပင်ချောင်းမှုတွေကိုလည်းလိုက်နာပြီးတော့ပေါ့နော်ဒီလိုအကောင်းဆုံးတော့စင်တဲ့ character ဒီကအားပေးရမယ်ဆိုတာပေါ့နော်အဲ့တော့ဆိုင်သားပြေကျဆောင်းတော့လာချင်းအဲ့တက်လည်းဒီရှိတာအခုမကြတင်ပေါ့နော်ယူတင်တော့မဲ့ပိုင်းရွှေရှင်စကားကြီးကိုလည်းယူတင်ပြေးတဲ့လေအားပေးကြပါတော့ပြောချင်ပါဟုတ်